နဒုနေဖာသောနစေကတိတာတော့တဲ့ဝီတေလကလက်ခိဘောလောတေနကိုဗစ် -19 လီဥတာလောနဆုဆိုလောတဲ့ဆိုပူလာဒုနေဖာသောတာဥတာလောနမနေကိုဗစ် -19 ကတိတာဆဲတော့တဲ့ဝီလီတာဝဲဤနပနလောနလောတဲ့ဆိုစေဒပူတေလောခိနတမနောကတိတာဆေဒောတဒအတာပါဖလာလီကေလာဒုနေဖလာထောကတိတာဆေဒောတဒလောနဆေဝီတိခဲလနကိုဗစ် -19 လီယူတာလအဒုနေဖလာထောနမနေကိုဗစ် -19 ကတိတာဆေဒောတဒဝီလီတာဥတာလီဝဲဤနမနေကတိတာဆေဒောတဒခီဖလလမေဝီမနကတိအောလောနကနေပါအီးမေးလ်မေတမေတာကစောလနလောတဲဆိုပူပဲနလီဥတာနူလောလမာဂတ်ပူနေလောနမနေနကတိတာဆေဒောတဒလီဥတာခော့ဖီတေခော့ဖလိုနမေတိခဲခတ်မေတမေနော်တကတာဝဆူကလျောက်ဝေဝော့ခော့ဖလိုလမာဂတ်နေလောနမေနေပါနကတိတာဆေဒောတဒလီဥတာလောနလောတဲဆိုပူဒေါနပန်နီအောလန်အပ်ဖို့ဆေဒမေတမေဂူဂိုဖေးပူသေးလောနမေမာနေဒီလောကတိတာဆေဒောတဒတဖလဒေါနကဘာတူကတိတာဆေဒောတဒအချပါဖလာလီကေလောဒုနေဖလာထောကတိဆေဒောတဒလောနဆေဝီတေပေတဖာနေလောနမနေကိုဗစ် -19 ကတိတာဆေဒောတဒခိဖလလမေဝီဒေါနမနေနလီဥတာသေးလောကတိတာဆေဒောတဒတာပါဖလာလီကေကတိတာဆေဒောတဒတာပါဖလာလီကေဒုနေဖလာထောကတိတာဆေဒောတဒလောနဆေဝီတေခဲလလောဩစတြေးလျာန်တဆေကတိအလီကွဲနော်ဘူးလောနမနေအခေါ်ဖီလောအွန်လိုင်းတေကိုဘလော့ဒဲလောနမနေကတိတာဆေဒောတဒဝီအတော်တစီနကိုဗစ် -19 ကတိတာဆေဒောတဒမေတဖလာထောတော့Go Australian ta sekati do ta da li kwe no lo lo de su no wi to kho wa wa hu ye to kho wa khu de ke awe te ne seklo ni phe mu de ni tu mu ye ni wa kho konari du lo ha kho jenari ni lo nama ne kati ta se do ta da ta pa pla li ke de kho plo lo me de ke card me de me no da ga ta o su clear we kho plo lo ma ga ni lo နမေဘာသာဖာထောတာကြီးဘာခနတမနီကတိတာဆေဒောတဒလီဥတာဒီလေတော့ဝီတာဆူဆောလလီကလိုဖာထောဝဲတကေတာဂီတာကလိုဝဲဤအိုလကလိုအကလိုဟိုဆောလကလိုအတာဟောဒေါ်ခူထန်နောကစားကလိုတကေနကိုအော်စတြေးလျာတာကတိတာဆေဒောတဒအလီကွဲနောလာအလော်တဲဆူနောဝီမီတော့ခောဝါဝါခူရဲတော့ခောဝါခွိဒေါ်တိခွာစီလောအဝဲစီအောထောဖဲမြွတနီတူမူရယ်နီဝခခေါ်နာရီတူဟာခေါ်အရင်နာရီနီလော